tin pya mae a chang yin ya raw jamaru steroid induced osteoporosis ba so raw steroid induced osteoporosis sa jamaru belo niya ri ma bo phit de le bo no steroid induced osteoporosis so ba le bo no ba le so raw tu ga di secondary osteoporosis phit si de a chang yin ni de ma a lung ti ja de tai me tot tot li common phit de most common lo raw pyo lu ya ba de most common cause phit ba de သူက အသက် အရွယ် မရွေး ဖြစ် နိုင် ပါတယ် ညီမ တို့ ဒီ လူ မျိုး မရွေး ဘာသာ မျိုး ဖြစ် နိုင် ပါတယ် ဆို တော့ ဘယ် အရိုး တွေ မှာ ပို့ ဖြစ် တယ် လဲ ပေါ့ နော် ဘယ် အရိုး တွေ မှာ ပို့ ဖြစ် တယ် လဲ ဆို တဲ့ ခါ ကြတော့ ညီမ တို့ spine မှာ ဖြစ် တယ် proximal femur မှာ ဖြစ် နိုင် တယ် ribs တွေ မှာ ဖြစ် နိုင် တယ် ဆို တော့ body fracture က တော့ အဖြစ် အများ ဆုံး ပဲ ဘာ ဖြစ် လို့ ဆို တော့ ဒီ glucocorticoids တွေ ဟာ trabecular bone ကို cortical bone ထက် ပို့ ပြီး တော့ ထိ တဲ့ အတွက် ကြောင့် မလို့ ညီမ တို့ body fracture တွေ က တော့ main ဖြစ် ပါတယ် So, the bone loss ga be chain ma a mya song le so lo steroid sa pi lo tong pi lo patama song 3 la ne 6 la a twe ma so lu shin jama lo bone loss ga a mya song phit par de ai naw pai ma de ge lo steroid ko set pi a tong pyu ni de so lu shin no taphie pi po pi lo ne set pi lo ja ma phit par de so de ka ja di ma pya tha de a dai me jama lo trabecular bone loss ga po mya de patama 6 la a twe ma so lu shin le rate of di effect ga po pi lo ညာတာကိုတွေးရပါတယ်ဆိုတော့တစ်ခါအိုးပြီးဖြစ်သွားလို့ရှင်ညီမတို့ဒီစတီရိုက်ကြောင့်အော်စတီယိုပိုရိုစစ်ဖြစ်ပြီဆိုလို့ရှင်ပြန်မကောင်းနိုင်တော့ဘူးလားပေါ့နော်ပြန်မကောင်းနိုင်တော့ဘူးလားဆိုတော့ဒီအိုးပြီးဖြစ်တဲ့ cause တွေထဲမှာဆိုလို့ရှင်ဒီစတီရိုက်ကြောင့်ဒီ potentially reversible cause ဖြစ်ပါတယ်ဆိုတော့ဘယ်လိုအခြေအနေမျိုးမှာကျမတို့ဘယ်လိုစတီရိုက်သုံးလို့ရှင်ပို့ဖြစ်မှာလဲပေါ့နော်ပို့ဖြစ်မှာလဲဆိုတော့ကျမတို့ဟိုက်ဒေးလီဒိုးစ်သုံးလို့ရှင်ဒါမှမဟုတ်လို့ရှင်တနေ့တနေ့သုံးတဲ့ဒိုးစ်ကတော့အရန်မများဘူးအကြာကြီးသုံးတဲ့အတွက်ကြောင့်မလို့သူရဲ့ ဒီ osteoporosis ဖြစ်ဖို့ risk ကများလေလေကျွန်မဒီ slice မှာပြထားသလိုပဲ steroid ကဒီ prednisone တို့ဒိုးစ်ပေါ့နော် prednisone နဲ့prednisolone ဒိုးစ်ကအီကွီဗလန့်ပါပဲအတူတူပါပဲဆိုတော့ prednisolone အနေနဲ့သုံးစဉ်းစားမယ်ဆိုလို့ရှင်လေအတူတူပဲသူကတူပွိုင့်ဖိုင်မီလီဂရမ်ပတ်ဒေးအထိသုံးမယ်ဆိုလို့ရှင်သူ့ရဲ့ relative risk ကဝန်ပွိုင့်ဖိုင်ဖိုင်ပါစင့်တဖြည်းဖြည်းတိုးလာလေလေ risk ကပိုများလေလေတကယ်လို့ကျွန်မတို့တနေ့ကို ပရနီဇလုံး7.5mg အထက်ကိုသုံးမယ်ဆိုလို့ရှင်သူ relative risk က5.18အထိကိုတိုးလာတာကိုတွေ့ရမှာဖြစ်ပါတယ်ဆိုတော့ကျမတို့ကဂလူကိုကော်တီကွိုက်ယူစ်ကိုဂျန်နရယ်လီအကျန်းမြင့်နှစ်မျိုးခွဲနိုင်ပါတယ်လိုးနဲ့ဟိုင်းနေဆိုပြီးတော့ပေါ့နော်လိုးကတော့ပရနီဇလုံးဒီလက်ဆန်တော့အီကွယ်တူ7.5mg per day သုံးလို့ရှင်လိုတကယ်လို့7.5mg per day တည်းများမယ်ဆိုလို့ရှင်တော့ဟိုင်းလို့ပြောပါတယ်ဒါကအမေရိကန်ကောလိပ်ရှော်ရူ
င်မှာ risk ကပိုများတယ်လေပေါ့နော်ဆိုတော့ကျမတို့ glucocorticoid use နဲ့ပြောမယ်ဆိုလို့ရှိရင်dose များလေလေ daily dose များလေလေ risk များလေလေဆိုတော့ 7.5 mg per day နဲ့ဖြစ်ပါတယ်ဒီအထက်များတယ်ဆိုလို့ရှိရင် to risk ကပိုများတယ်ပြီးတော့ cumulative dose ပေါ့နော် glucocorticoids တွေ cumulative dose က more than 5 g သုံးတယ်ဆိုလို့ရှိရင်လည်း risk ပိုများပါတယ်ပြီးတဲ့အခါကျ steroid ကိုလက်တလောစပြီးတော့သုံးတဲ့ပထမ3လအတွင်းမှာဆိုလို့ရှိရင်လည်း risk ကပိုများပါတယ်စပီရောခါကြတော့ glucocorticoid 3လို့ associated myopathy တွေရှိတယ်ဆိုလို့ရှင်လဲကျမတို့အလုံးသိကြတဲ့အချိန်မှာ risk for fall ကပိုများတယ်ပိုများတဲ့အတွက်ကြောင့်မလို့ fracture risk ကပိုများနိုင်တယ် hypogonadism နဲ့တွဲတယ်ဆိုလို့ရှင်လဲပိုပြီးတော့ဖြစ်လာနိုင်ပါတယ်ဆိုတော့
steroid ကိုသုံးရတဲ့အကြောင်းရင်းကြောင့်လည်းကျွန်တော်တို့ဒီ fracture risk ကပိုများနိုင်တာရှိပါတယ်။အဲဥပမာအဖြစ် rheumatoid arthritis, ankylosing spondylitis, ပြီးတော့ခါကျ inflammatory bowel disease, biliary cirrhosis ဒီလို condition တွေအတွက် steroid ကသုံးခဲ့တယ်ဆိုလို့ရှိရင်လည်းဒီ underlying condition ကြောင့် itself ကြောင့်ကိုပဲဒီ fracture risk ကပိုများတာကိုတွေ့ရမှာဖြစ်ပါတယ်။ပြီးတော့လူနာရဲ့အခြေခံပေါ့နော်လူနာရဲ့အခြေခံအကြောင်းရင်းတွေဖြစ်တယ်အသက်55နှစ်အထက်ဖြစ်တာ white race ဖြစ်တာ female sex ဖြစ်တာ menopause age ဖြစ်တာ smoking excessive alcohol နောက်ငိုကိုက bone mineral density t score ကျနေတာနောက် other endocrine disorder တွေဖြစ်တဲ့ hypogonadism hyper or hypoparathyroidism တွေတွဲတဲ့လူတွေ malabsorption ရှိတဲ့လူတွေ BMI က less than 18.5 ဖြစ်တဲ့လူတွေနဲ့အရင်တုန်းက fracture ဖြစ်ခဲ့တဲ့လူတွေမှာဆိုလို့ရှိရင်လေဒီ steroid သုံးလို့ရှင်ရင်ပို့ပြီးတော့ fracture risk ကပိုများတာကိုတွေ့ရပါတယ်ဆိုတော့ဘာကြောင့်ဒီ steroid ကosteoporosis ကိုဖြစ်စေတာလဲပေါ့နော် underlying mechanism နဲ့စဉ်းစားရဆိုလို့ရှင်တော့သူက bone formation ကိုလည်း rapid decrease ဖြစ်စေတယ် bone resorption ကိုလည်း possible increase ပေါ့နော်ဖြစ်စေတယ် gut ကနေပြီးတော့ calcium absorption ကိုလည်းကျစေတယ်ပြီးတော့ urinary excretion of calcium ကိုလည်းသူကတက်စေတယ်နောက်ပြီးတော့သူ့ကြောင့်လည်း secondary hyperparathyroidism တွေဖြစ်နိုင်တယ် muscle mass ကြီးကျမယ် bone matrix ကကျလာနိုင်တယ်ပြီးတဲ့အခါကျ gonadal function တွေကျခြင်းအဖြစ်သက်ဆင့်လည်းဖြစ်နိုင်တယ်ပြီးတဲ့အခါကျတော့ adrenal androgen secretion ကိုလည်း suppress ဖြစ်စေတဲ့အတွက်ကြောင့်မလို့ကျမတို့ဒီ osteoporosis ကပိုးဖြစ်နိုင်တယ်ပြီးတော့ patient ရဲ့ inactivity ပေါ့နော်ဒီ underlying condition disease တွေကြောင့်လူနာက inactive ဖြစ်နေတဲ့ခါကျတော့လေ osteoporosis ကပိုဖြစ်လာနိုင်တယ် inflammatory conditions တွေရဲ့ဒီ effects ကြောင့်လည်းဖြစ်နိုင်တယ်ဆိုတော့ဒီ mechanism တွေအကုန်လုံးကြောင့် glucocorticoid သုံးတဲ့လူတွေမှာ osteoporosis ဖြစ်လာတာကိုတွေ့ရပါတယ်ဒါကတော့ figure လေးနဲ့ပြန်ရှင်းပြတာပဲရှင့်ဆိုတော့ဒီလိုလူတွေမှာကျမတို့က osteoporosis ဝင်ပြီလားဆိုတော့အခါကျအားလုံးသိကြတဲ့အတိုင်းပဲကျမတို့ dexa လောက်ရမယ် fresco တွေ့ရမယ်ပေါ့နော်ဆိုတော့ dexa scan ကိုဘယ်လိုအခြေအနေမျိုးမှာကျမတို့လုပ်သင့်တယ်လဲပေါ့နော်dexa scan ကိုဘယ်လိုအခြေအနေမျိုးမှာလုပ်သင့်တယ်လဲဆိုရင် before starting the treatment that may have the rapid adverse effect on bone density ဆိုတော့ steroid အပါအဝင်ပေါ့နော်ဆိုတော့ steroid သုံးပြီဆိုလို့ရှိရင်မသုံးခင်မှာကျမတို့က dexa scan စရိုက်ဖို့လိုပါတယ်ဒါ nice guideline ရပြီးတဲ့ခါကျတော့ glucocorticoid သုံးတဲ့အမျိုးသမီးတိုင်းမှာအမျိုးသားတိုင်းမှာသုံးမယ်ဆိုပြီးတော့တခြား guideline တွေကလည်းဆိုထားတာကိုတွေ့ရပါတယ်ဆိုတဲ့ခါကျတော့ကျမတို့ steroid မသုံးခင်မှာလုပ်တဲ့ねတကယ်လို့မလုပ်ခဲ့ဘူးဆိုရင်လည်းကိုစီမှာ steroid သုံးနေတဲ့လူနာရှိနေပြီပေါ့ဆိုလို့ရှိရင်လည်းကျမတို့ dexa scan လုပ်တင်ပါတယ်ဆိုတော့ဒါပေမဲ့ dexa မှာလည်းသူ limitation တွေအများကြီးရှိပါတယ်သူ fracture risk ကိုသူက underestimate ဖြစ်နိုင်တယ်ဆိုတော့ fracture တွေက BMD ကောင်းရက်နဲ့ရော fracture မရနိုင်ဘူးလားရနိုင်တယ်ပြီးတဲ့ခါကျတော့ quality နဲ့ quantity ပေါ့ဒါ balance ပြန်လုပ်ကြည့်ရမယ် positive predictive value ကတော့ဒီ fracture risk က BMD ကျလေလေ fracture risk ကများလေလေပေါ့နော်နောက်တစ်ခုက fresco ပေါ့ fresco မှာဆိုလို့ရှိရင်ကျမတို့ဒီ local အနေနဲ့ဆိုလို့ရှိရင်ကျမတို့ ਨੇ ဒီမြန်မာအနေနဲ့ကမရသေးတဲ့ခါကျတော့ကျမတို့ဒီ Saudi Asian country တခုခုရဲ့ဟာ ਨੇ ယူပြီးတော့ကျမတို့တွက်လို့ရပါတယ် online မှာဒီ fresh risk assessment tool ဆိုပြီးတော့လုပ်လိုက်လို့ရှိရင်ကျမတို့ online မှာဒီ calculator ကျလာတာကိုတွေ့ရပါမယ်အဲ့ဒီမှာဘာတွေတွေ့လဲဆိုတော့ဒီ slides မှာပြထားတဲ့အတိုင်းပဲ previous အရင်သူ့ရဲ့ sex တွေ weight တွေ height တွေပါတယ် previous fracture တွေကိုထည့်ရမယ်ပြီးတဲ့ခါကျ parental fracture parental fracture hip ရှိမရှိအဲ့ဒါထည့်ရတယ် smoking ရှိသလား steroid use ရှိသလား rheumatoid arthritis ရှိသလားပြီးတော့ secondary op ရှိသလား alcohol ဒါတွေဒီအချက်တွေပေါ့နော်အဲ့ဒါတွေနဲ့တွက်ပြီးတော့ BMD ရှိတယ်ဆိုလို့ရှင်လေ BMD ကိုထည့်ပြီးတော့ကျမတို့ calculate လုပ်ယူလို့ရပါတယ်ဆိုတော့ frax မှာလည်းသူ့ရဲ့ limitation တွေရှိတယ်သူရဲ့ limitation တွေကဘာလဲဆိုတော့ခါကြတော့ဒီ risk factor no consider include falling rate of the bone loss or bone turnover ပေါ့နော်ဒီအချက်တွေကြောင့် falling rate တွေကိုသူကထည့်မစင်စားထားဘူးပြီးတဲ့ခါကျတော့ glucocorticoids ကလွဲလို့တခြား drugs တွေကိုသူကထည့်စင်စားမထားဘူး parental history မှာဆိုလို့ရှိရင်လည်း parental hip fracture လွဲလို့ other fracture other family history ကိုထည့်စင်စားမထားဘူးပေါ့နော်ဆိုတော့တခြား limitation တွေအောင်ပါလဲပေါ့နော်တခြား limitation အနေနဲ့ကတော့ဒီ risk ကို prednisolone နဲ့ဒီသူ့ရဲ့ risk ကဒီမှာ prednisolone ကို glucocorticoid use ရှိမရှိဆိုတာကိုကျွန်တော်တို့ဖြေခိုင်းထားတာရှိတယ်ဒီ fresco မှာဒါပေမဲ့အဲ့ဒီဖြေခိုင်းထားတာဒီဘာကိုပဲ represent လုပ်လဲဆိုတော့ဒီ prednisolone dose 2.5 to 7.5 mg per day dose ကိုပဲ reflect လုပ်တယ်တကယ်လို့လူနာဟာကျွန်တော်တို့လူနာဟာ 7.5 mg of prednisolone per day ထက်
ဒီဖရက်စကိုဟာအန်တာအက်စတီမိတ်ဖြစ်နေတာဟုတ်တွေ့ရပါတယ်ဒါကြောင့်မလို့ဘယ်လိုပြောကြလဲဆိုတဲ့အခါကျတော့ကျမတို့တကယ်လို့သာကိုလူနာဟာတနေ့ကို ဆိုတော့တခြားလီမစ်တေးရှင်းကပါလေပေါ့နော်တခြားလီမစ်တေးရှင်းကကြတော့ very high dose တာတကယ်လို့သုံးနေတယ်ဆိုလို့ရှိရင်ခုနကတော့ကျမတို့ဟိုကော်ရက်လုပ်လိုက်တာတောင်မှပဲမိုးဒန်30မီလီဂရမ်ပါဒေးအော့ဖ်ဒီပရနီဇလုန်ဒိုးစ်တောက်နေတယ်သို့မဟုတ်ကွန်မြူလေးတစ်ဒိုးစ်ကလည်းမိုးဒန်5ဂရမ်ပါရေဖြစ်နေတယ်ဆိုလို့ရှိရင်တော့ ဒီလိုမျိုးဂျန်နရယ်ပေါပူလေးရှင်းမှာထက်ကိုကျမတို့စတီရိုက်ယူလုပ်တဲ့လူနာတွေဟာကယ်လ်ဆီယမနဲ့ဗိုက်တာမင်ဒီပေးဖို့လိုသလားပေါ့နော်ပေးဖို့လိုသလားဆိုတော့သူ့ကိုဒီလိုလူနာမျိုးကိုကျမတို့လူနာတွေစတီရိုက်ယူနေပြီဆိုလို့ရှိရင်ဒါယထရီအင်တိတ်ကောက်ကယ်လ်ဆီယမအထိကွေ့ဖြစ်ဖို့လိုပါတယ်ကျမတို့ဘလောက်လိုလဲဆိုတော့တစ်နေ့ကို1000မီလီဂရမ်ရှိဖို့လိုပါတယ်ဗိုက်တာမင်ဒီကလည
ကျွန်မဆက်ဆွေးနွေးမှာကတော့ pharmacological treatment အနေနဲ့ 2017 guideline of American College of Rheumatology ကဘယ်လိုပြောလဲဆိုတော့ကျွန်မတို့ any patient ပေါ့နော်အရင်တုန်းကသာ fracture osteoporotic fracture ရခဲ့တယ်ဆိုလို့ရှိရင်လူနာတိုင်းကို prednisolone dose more than 2.5 mg per day သုံးနေပြီဆိုတာနဲ့တန်းပြီးတော့ pharmacological treatment ပေးဖို့ recommend လုပ်ပါတယ်ဆိုတော့
ကိုကိုတိခွိုက်ကိုတုံးနေပြီးတဲ့ခါကျအရင်ကဖရက်ချာမရှိဘူးဒါပေမဲ့သူ့ရဲ့ဘုန်းမင်ရီတန်စတီလုံးလိုက်တဲ့ခါကျဒက်ဆာစကန်မှာဒီစကိုကမိုင်းနပ်2.5အော်လက်ရှိတယ်ဆိုလို့ရှိရင်စပိုင်းမှာပဲဖြစ်ဖြစ်ဖီမရယ်နက်မှာပဲဖြစ်ဖြစ်ဘယ်နေရာမှာပဲရှိရှိဒီစကိုမိုင်းနပ်2.5နဲ့အောက်ရှိပြီဆိုလို့ရှိရင်အရင်ဖရက်ချာရှိရှိမရှိရှိစတီရိုက်တုံးနေယူလူတွေမှာဒိုးစ်ကိုဒီ ဖာမကိုလော်ဂျီကယ်ထရီတ်မန့်ကိုစတင်ပါတယ်ပြီးတော့အသက်ကြီးတဲ့အမျိုးသားတွေ50အထက်ပြီးတော့ပို့စ်မီနိုပေါ့ဇယ်ဝူမန်တွေဒီလိုလူမျိုးတွေမှာတုံးတင်ပါတယ်ဒရတ်စ်ကိုတကယ်လို့ကိုယ်လူနာကအသက်40နဲ့အထက်ဖြစ်တဲ့ခုနပြောခဲ့တဲ့အချက်တွေမရှိဘူးဆိုလို့ရှိရင်ရောစေးပေးရမှာလားပေါ့နော်အဲ့ဆိုအဲ့ဒီလူနာတွေမှာဆိုလို့ရှိရင်တော့ကျမတို့ကဆေးကိုဘယ်အချိန်မှာစဉ်းစားမလဲဆိုတဲ့
at least 3% ရှိ လို့ ရှိ ရင် တော့ ကိုယ့် ရဲ့ လူနာ ဟာ အသက် 40 နှစ် အထက် လည်း ဖြစ် တယ် ဆို လို့ ရှိ ရင် ဒီ လူနာ မျိုး ကို လည်း pharmacological treatment ပေးဖို့ လိုပါ တယ် အဲ့ဒီ မှာ တစ်ချက် သတိ ပြုဖို့ လိုတာ က ကိုယ့် ရဲ့ fresco က သူက correct လုပ်ထားဖို့ လိုပါ တယ် glucocorticoid use က more than 7.5 mg per day ထက် ပို တယ် ဆို လို့ ရှိ ရင် တော့ ကျွန်မ ခုန တင်ပြ သွား ခဲ့ တယ် လို့ ပဲ ပြန် ပြီး correct လုပ် ရမှာ ဖြစ် ပါ တယ် ဆိုတော့ the ACR 2017 က သူက ကျမတို့ glucocorticoid use လူနာ တွေ ကို ဘယ်လို risk ခွဲ လိုက် ပါ တယ် high fracture risk တွေ ပြီး တော့ ခါကြ moderate risk တွေ low risk တွေ ဆို ပြီး တော့ ခွဲ ထား တာ တွေ့ ရ ပါ တယ် ဒီ slides မှာ ကျမ ပြ ထား ပါ တယ် ဆိုတော့ ကျမတို့ အသက် 40 အောက် နဲ့ အသက် 50 နှစ် အထက် ဆို ပြီး တော့ ပြန် ခွဲ ပါ တယ် ဆိုတော့ အသက် 40 အထက် အောက် မှာ ဆို ရင် ကျမတို့ က အရင် တော့ fracture ရှိ ခဲ့ ရင် ရှင်း တယ် ဒါ ဆို ရင် high risk ပဲ ဆိုတော့ အသက် 40 နဲ့ အထက် မှာ ဆို လို့ ရှိ ရင် တော့ အရင် fracture ရှိ ခဲ့ ရင် high risk ဒါ မှ မဟုတ် လို့ ရှိ ရင် dexa လုံး လိုက် လို့ disco အလုံး တည် တဲ့ အတိုင်း ပဲ minus 2.5 နဲ့ အောက် ဆို ရင် high risk ပဲ အသက် 50 အထက် ဒီ ဘယ်လို လူနာ မျိုး မှာ လဲ ဆို အသက် 50 နဲ့ အထက် ရောက် အထက် ရောက် ကြား တွေ သို့ မဟုတ် post menopause woman တွေ မှာ disco minus 2.5 နဲ့ out ဖြစ်ပြီ ဆိုရင် ကျမတို့က ဒါ high risk ပဲ fresco တွက်လိုက် လို့ major osteoporotic fracture က 20% နဲ့ အထက် ပြီး တော့ ခါကြ 10 year risk of hip fracture က 3% နဲ့ အထက် ဆို လို့ ရှိ ရင် လည်း ကျမတို့ high risk တဲ့ မှာ ပါတယ် moderate risk ကတော့ ခုနကတော့ frax မှာ ပဲ ကျမတို့ major osteoporotic fracture risk က 10 နဲ့ 19% hip fracture က 1 နဲ့ 3% ကြာ ရှိ လို့ ရှိ ရင် moderate risk တကယ် လို့ အဲ့ out ပေါ့ 10% major osteoporotic risk fracture 10% hip fracture က 1% နဲ့ out ဆိုလို့ရှိ ရင် တော့ low fracture risk တဲ့မှာ ကျမတို့ use ပါတယ် တကယ် လို့ ကို လူနာ က 40 အောက် ဖြစ် နေ တယ် ဆို လို့ ရှိ ရင် တော့ ကျမတို့က zesco နဲ့ တွက် ပါ တယ် တကယ် လို့ zesco က minus 3 out ဆို လို့ ရှိ ရင် ဒါ မှမဟုတ် rapid bone loss ရှိ နေ တယ် ဆို လို့ ရှိ ရင် တော့ ပြီး တော့ ကို လူနာ က လည်း 7.5 mg per day ထက် ပို ပြီး တော့ တောက် နေ တယ် ဆို လို့ ရှိ ရင် တော့ ကျမတို့ moderate risk တဲ့ မှာ use ပြီး တော့ ဒီ အချက် တွေ ဘာမှ မရှိ ဘူး ဆို ရင် တော့ low risk လို့ ပြော ပါ တယ် ဆိုတော့ low risk ကို ဘယ်လို ကုမလဲ moderate နဲ့ high risk ကို ဘယ်လို ကုမလဲ ပေါ့ နော် low risk ဆို လို့ ရှိ ရင် တော့ ကျမတို့ monitor ပဲ set လုပ်မယ် risk assessment လုပ်မယ် every 2 to 3 years လုပ်မယ် risk factor ပေါ်မှာ မူတည် ပြီးတော့ moderate risk ဆို လို့ ရှိ ရင် တော့ အသက် ငယ် တဲ့ ပေါ်မှာ နဲ့ အသက် ကြီး တဲ့ ပေါ်မှာ မူတည် ပြီးတဲ့ အခါ ကျတော့ အရင် fracture ရှိ တဲ့ အသက် ငယ် တဲ့ လူ တွေ မှာ ဆို လို့ ရှိ ရင် အရင် fracture ရှိ တဲ့ zesco ခုန ပြော ခဲ့ တဲ့ အချက် တွေ ပါ ပဲ ဒီ အချက် တွေ ပေါ့ နော် moderate risk တဲ့ ကို ပါ တယ် moderate က high risk တဲ့ မှာ ပါ တဲ့ အချက် တွေ ပေါ့ ဒီ ဟို အသက် 40 နဲ့ အထက် လေ ခုနပြောခဲ့သလိုပဲ moderate or high risk တဲ့မှာပါတဲ့လူတွေဆိုတော့ moderate risk ဆိုတော့ جماعه ကဒီ major osteoporotic risk fracture ကို 10% ကလေးအောင်စတွက်ပြီးတော့ဒီ fracture မှာ hip fracture risk ကိုလည်း 1% အနေစတွက်တယ်ပေါ့เนาะဒီအချက်တွေရှိတယ်ဆိုလို့ရှိရင်တော့ جماعه treatment ပေးဖို့လိုပါတယ်အဲ့ဒီမှာကို့လူနာဟာ chain bearing potential ရှိမရှိဆိုတာကိုလည်းပြန်ခွဲပါတယ်တကယ်လို့ကို့လူနာဟာ chain bearing potential ရှိတယ်ဒါပေမဲ့လည်း pregnancy ယူဖို့အစီအစဉ်မရှိဘူးဆိုလို့ရှိရင်တော့ base possible nest မရရင် second line အနေနဲ့ teri prototype သုံးပါလေတခြားအနေနဲ့အဲ့ဒီဆေးတွေတော့မရနိုင်ရင်တော့နောက်ထပ် therapy တွေနဲ့ကတော့ IV based phosphonase နဲ့ denosumab ကိုစဉ်းစားသင့်ပါတယ်တကယ်လို့ကုလူနာဟာ chain bearing potential မရှိဘူးအမျိုးသားလေးဖြစ်တယ်ဆိုလို့ရှိရင်တော့ဘာနဲ့စောင့်လဲဆိုတော့ oral based phosphonase နဲ့ပဲစပါတယ်ပြီးတဲ့အခါကျတော့တခြားအနေနဲ့ဆိုရင် IV based phosphonase teri prototype denosumab နဲ့တကယ်လို့ post menopausal woman လေးဖြစ်တယ်တခြား treatment တွေကလည်း available မဖြစ်ဘူးဆိုရင်တော့လေ relaxing ကိုအသုံးလို့ရပါတယ်
So ra di ha ga di jamaru glucocorticoid induced osteoporosis ma tong nai ne si ri ko pya tha da phit par de jama a the sei ta khu chin pyan pyo ma phit par de so ra bisphosphonate di bo no bisphosphonate di ga jamaru randomized trial di totot mya mya ma pyo kae bi da alendronate resitronate zolidronate abendronate di ha ri kong long di jamaru bone mineral density ko tet si de bo no steroid use tong ni de lu na ri ma so ra tru ga zee tat tar de safety profile ကောင်းတယ်ဒါကြောင့်မလို့ဒီ bisphosphonates ကိုကျမတို့ every patients မှာ first line အနေနဲ့စဉ်းစားသင့်တယ် contraindication မရှိဘူးဆိုလို့ရှိရင်ပြီးတော့ခါကျ unacceptable side effects တွေမရှိဘူးဆိုရင်တော့သုံးသင့်တယ် so IV bisphosphonates ကိုဘယ်ချိန်မှာသုံးမလဲ so oral နဲ့ကို compliance မကောင်းတဲ့လူနာတွေရှိပါတယ်ကျမတို့လူနာတွေမှာ so ဒီလိုမျိုးဆိုရင်တော့စဉ်းစားသင့်တယ် ပြီးတဲ့ခါကျ oral formulation ကိုကောင်းကောင်းမတောက်နိုင်တဲ့လူမျိုးတွေပေါ့နော် အဲ့လိုအခြေအနေမျိုးရှိတယ်ဆိုလို့ရှိရင်တော့လေကျမတို့ IV ကိုသုံးမယ် So, the check three tire maga, bisphosphonates go, don't make solution, you know, kidney function, come mulu bari. EGFR, 30 out solution, resitronate, ibendronate go, atoma pute mau, 30 alendronate, zolidronic acid go, EGFR, 35 mil per minute agu, young nide lunarima, atoma pute mau. Daga rojamaru can be raw bisphosphonates to you, dose dine, 2 year advantage, disadvantage go, can be raw, yotara, separation. So, you are safe, affordable, and you have a side effect, GI side effect, and you have a pill button, and you have a TRS, and you have a EGF, and you have a Tonyara Kalime, and you have a hip fracture drug reduction, and you have a Mabio, so anabolic dolem. Iwisolidronegaro, you have a chain, and you have a cost effective, compliance, and you have a convenient GI side effect, and you have a healthcare person. The hospital admission is all lure, could not get the lube, EGFR giant, don't know me abu, Peter Kajaro hypocalcemia, yanine, Ralido, Jamaru, three tabu, lubare, vitamin D deficiency, janide, less than 50 nanomobile liter, Agma, she needed solution, to pay like lotion, hypocalcemia, rix, a yam yavare, Dajamalu, vitamin D replacement go, a yen santemare, now the chaninero, acute phase reaction, yanine, or Piro Kajaro, osteonecrosis of the jaw, rix, she did, Dajamalu. Jamaru mape ke ma solution tu ye dental treatment di lou pho shi de solution no dental treatment go a yin song lou te ma de di sei go a yin ma pe te ma u naw pi lo di ha pe lo shin no atypical femoral fracture bo no sharp ma fracture ya da myu ri phin nai ne anabolic ma phit bu bo no so ro da ga ro bisphosphonates a chang go pyo da phit par de jamaru bisphosphonates go ma tong nai bu bo contraindication ni shi de so yin naw ba sei tong nai le so ro teriparatide tong lo ya ba le tu ha ro anabolic drug phit de bone formation go kaung si de trial ma le tu ga the patients are the Lia Nessa Shia Ma Santara or glucocorticoid stone needed lunari bono, Aratone Ludibu, Terry Paradito Alendrone to a 36 months stone like de bono, don't like Bide Kajaro, Chile de Kajaro, Terry Paradica, Alendrone Nessan BMD, Respita, Pobido. ဖြစ်တာကိုတွေ့ရပါတယ်ပိုကောင်းနေပေါ့နော်ပြီးတဲ့ခါကျတော့ body fracture risk ကလည်းဒီ teriparatide 3 နေလူနာတွေမှာပိုနေတယ်ဆိုတာကိုတွေ့ရပါတယ်ဆိုတော့ဒါက trial ကိုပြတာပါဆိုတော့ဒါပေမဲ့ဒီ teriparatide က तू SC injection daily ထိုးရတယ်နှစ်နှစ်ထိုးရတယ်ပေါ့နော်ပြီးတဲ့ခါကျသူ့ရဲ့ကောင်းတဲ့ချက်ကတော့ body fracture ကို तू ကကောင်းသေးတယ် onset ကလည်းမြန်တယ် energetic effect လည်းရှိတယ်ဒါပေမဲ့အရန်ဈေးကြီးပါတယ် the Degalo Neneta Tone solution, US dollar, Shetangaya, so Rotor Leo, Lamamina, the Z de Maro Yamide, so Nenibeton, and Neneta Jovi Tonumia, daily SE Tonia, so injection, which out there lunari, to a don in a kakema chipare, to a hip fracture, to a dita machibu, Piro Kajaro, PTH now to a respin the labono, or respin the lasure, consanly or shide, and starting effect or shide, to a jamlu, secondary, hyperparathyroid pinide, lunami. ဒီမှာဆိုလို့ရှိရင်เนาะကျွန်တော်တို့သတိထားရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့တရီပါရာတိုက်အကြောင်းကိုပြောပြတဲ့အခါကျတော့နောက်တစ်ခုကတင်းတော့ဆွတ်မှတ်ပေါ့เนาะတင်းတော့ဆွတ်မှတ်ကကြတော့သူကဘုန်းရီဆော့ပရှင်ကိုပရီဗန့်လုပ်တာဘိုင်ဘိုင်းနီတူသရန်အယ်ပေါ့เนาะဆိုတော့အော်စတီယိုကလတ်စတီရဲ့ဒီဒီဗလော့ပ်မန့်ကိုသူကအင်တာဖီယာလုပ်ချင်းအားဖြင့်အော်စတီယိုပရိုဆစ်ကိုထရိတ်လုပ်ပေးတယ
ပိုပြီး
superior ဖြစ်တယ်လို့ပြထားတယ်အဲ trial တွေရှိပါတယ်အဲ risk of fracture ကိုလည်းကြာစီတဲ့အချိန်မှာလည်း non inferior ဖြစ်တယ်လို့ပြတာကိုတွေ့ရပါတယ်ဒါပေမဲ့သူ့မှာ higher risk of infection ရှိနိုင်ပါတယ်ဆိုတော့ denosumab ကသူကဘယ်လိုပေးရလဲဆိုတော့ SC ပေးရတယ် every 6 months ပေးရတယ်သူက potent anti resorptive action ရှိတယ်ဒါပေမဲ့သူ့ကို EGFR 30 hours ဖြစ်နေလို့ရှိရင်သုံးလို့မရဘူးသူရဲ့ကောင်းတဲ့အချက်ကတော့သူ sorry သူ့ကို EGFR 30 hours ဖြစ်နေလို့ဆိုပြီးတော့ contraindication မရှိဘူးသူရဲ့ကောင်းတဲ့အချက်က renal function ဘယ်လိုပဲဖြစ်ဖြစ်သူ့ကိုသုံးလို့ရတယ်သူရဲ့ onset of action ကလည်းမြန်တယ်ဆိုတော့သူ့ရဲ့မကောင်းတဲ့အချက်ကတော့ health care provider လိုတယ်ပေါ့နော်ဆရာဝန်စီသွားပြီးတော့ဟိုလောက်ရတယ်အထိုးရတယ်ပြီးတဲ့အခါကျတော့တကယ်6လတစ်ချိန်သုံးဖို့လည်းလိုတယ် risk of hypocalcemia ခုနအတိုင်းပဲ vitamin D deficient ဖြစ်တဲ့လူတွေမှာဆိုရင်ပို့ပြီးတော့များတယ် osteonecrosis of the jaw လည်းပို့ဖြစ်နိုင်တယ် atypical femoral fracture တွေလည်းပို့ဖြစ်နိုင်တယ် anabolic မဖြစ်ဘူးပေါ့နော်ဆိုတော့သူ့ကိုတကယ်လို့ဒါဒီလူနာမှာ multiple immunosuppressive drugs တွေသုံးနေတယ် biologicကဲ treatment นี่သူရဲ့ underlying disease condition ကြောင့်သုံးနေတယ်ဆိုလို့ရှိရင်တော့သူက safety data limited ဖြစ်နေတဲ့အတွက်ကြောင့်မလို့ကျမတို့ first line အနေနဲ့ဒီလိုလူနာမျိုးမှာတော့ denosumab ကိုအသုံးမပြုသင့်ပါဘူးပြီးတော့ now drugs ကတော့ third line drugs အနေနဲ့ကျမတို့သုံးလို့ရတာကတော့ raloxifene ပါ raloxifene ကို third line drugs အနေနဲ့ကျမတို့ဘယ်လိုလူနာမျိုးမှာသုံးလို့ရလဲဆိုတော့ကျမတို့ first line အနေနဲ့တော့ဘယ်တော့မှမသုံးဘူးကိုလူနာဟာတကယ်လို့တခြား treatment တွေကိုသုံးလို့မရဘူးသုံးလို့မရနိုင်ဘူးဆိုလို့ရှိရင်တော့တခြားဒါမှမဟုတ်တခြား treatment တွေ fail ဖြစ်သွားတယ်ဆိုလို့ရှိရင်တော့ကျမတို့ post menopausal women တွေမှာကျမတို့သုံးလို့ရပါတယ်ကက်စီတိုနင်နဲ့လည်းတွဲပြီးတော့သုံးလို့ရပါတယ်ဆိုတော့ကျမအခု drugs တွေကတော့ဒီ glucocorticoid induced osteoporosis drugs တွေမှာ osteoporosis မှာသုံးနိုင်တဲ့ first line drugs second line drugs တွေနဲ့ third line drugs တွေကိုပြောခဲ့တာဖြစ်ပါတယ်ဆိုတော့ကျမတို့လူနာတွေဟာအမျိုးသမီးတွေလည်းပါနိုင်ပါတယ်တကယ်လို့အမျိုးသမီးတွေ childbearing age လည်းဖြစ်တယ်ဆိုလို့ရှိရင်တော့ကျမတို့ pregnant woman တွေမှာရောဓာမျိုးတွေကိုသုံးပါလားဆိုတော့မသုံးပါဘူး not recommended ပါသူက clinically significant adverse effect တွေတွေ့တယ်လို့တော့ fetus မှာတွေ့တယ်လို့တော့ပြောစုမထားပါမိမယ် data တိတိကျကျမရှိတဲ့အတွက်ကြောင့်မလို့ကျမတို့ not recommended ပါ pregnant woman တွေမှာတကယ်လို့ဒီ childbearing age မှာကိုယ့်ရဲ့လူနာဟာ treatment ကလိုနေတဲ့အခြေအနေမျိုးပေါ့ pregnant တော့မဟုတ်ဘူး childbearing age တော့ဖြစ်နေတယ်သူကလည်းအရင်က previous fracture တွေဖြစ်နေတယ် high risk of the fracture တွေလည်းဖြစ်နေတယ်ဒီလိုလူနာမျိုးဟာ glucocorticoid သုံးမယ်ဆိုလို့ရှိရင်တော့ကျမတို့ treatment ကိုစဉ်းစားရမယ်အဲ့ဒီအချိန်မှာဆိုလို့ရှိရင်ဘယ်ဆေးတွေကိုပဲသုံးမလဲဆိုတဲ့အခါကျတော့ risedronate နဲ့ teriparatide ကိုပဲကျမတို့ရွေးချယ်ပြီးသုံးသင့်တယ်ဆိုတော့တစ်ခုမဟုတ်တစ်ခုသုံးသင့်တယ်ဘာဖြစ်လို့လဲဆိုတော့ဒီဆေးတွေဟာ shorter half life ဖြစ်တယ်ပြီးတဲ့အခါကျတော့ဒီ retention နေတဲ့အတွက်ကြောင့်မလို့ဆိုတော့ animal study တွေမှာ denosumab ကြောင့်ကျမတို့teratogenic effect တွေတွေ့တဲ့အတွက်ကြောင့်မလို့ use with caution birth control တွေတည်တည်ချာချာလုပ်ဖို့လိုတယ်ဆိုတော့ post menopausal pre menopausal woman တွေနဲ့ younger than 50ပေါ့နော်အဲ့လိုလူနာမျိုးတွေမှာ younger age တွေမှာပေါ့နော်ဒီလိုလူနာမျိုးတွေမှာတော့ကျမတို့ကဆေးကို recommend မလုပ်ပါဘူးတကယ်လို့ကိုယ့်ရဲ့လူနာဟာ premenopausal woman တော့ဖြစ်တယ်childbearing potential လည်းမရှိဘူး risk of fracture ကလည်းများတယ်ဆိုလို့ရှိရင်တော့ဆေးကိုဟိုစဉ်းစားသင့်တယ်ဆေးကိုစဉ်းစားသင့်တယ်ဆိုတော့ဗာဆေးတွေသုံးမလဲဆိုတော့ alendronate risedronate dolichocholidronic acid နဲ့ teriparatide ကိုစဉ်းစားသင့်တယ်အဲ့ဒီမှာဘယ်လိုပြန်ခွဲလဲဆိုတော့ shorter duration လာပေါ့နော် shorter duration ပဲသုံးနေ shorter duration of glucocorticoid use ပေါ့ 1 to 3 months ပဲသုံးနေ 5 mg per day or higher သုံးနေဆိုလို့ရှိရင်တော့ alendronate risedronate ပဲသုံးပြီးတော့တကယ်လို့ higher dose ကိုသာသုံးမယ်ဆိုလို့ရှိရင်တော့ဟို any bisphosphonates ကိုကျမတို့အသုံးပြုနိုင်ပါတယ်ဆိုတော့ childbearing potential ရှိတဲ့လူနာတွေမှာ fracture risk လည်းရှိတယ်သူကသူသုံးတဲ့ dose ကလည်း therapy ကလည်း less than 7.5 ပဲ short term ပဲသုံးတယ်ဆိုလို့ရှိရင်တော့short term ပဲသုံးတယ်ဆိုလို့ရှိရင်တော့ကျမတို့ဆေးကိုသုံးစရာမလိုဘူးဒါပေမဲ့ longer than 3 months သုံးတယ် 7.5 mg per day ထက်သုံးတယ်ဆိုလို့ရှိရင်တော့ဒီဟွာကိုဆေးကိုသုံးဖို့သုံးဖို့စဉ်းစားသင့်ပါတယ်ဆိုတော့အနည်းချုပ်အနေနဲ့ပြန်ပြောရမယ်ဆိုလို့ရှင်ကျမတို့လူနာတွေကို post menopausal လား pre menopausal လားဆိုတာကိုအရင်ခွဲပါမယ်
postmenopausal women ဖြစ်တယ်အသက်ကလည်းပဲဒါမှမဟုတ်ယောက်ျားမှာအသက်50နှစ်အထက်ဖြစ်တဲ့ဆိုလို့ရှင်စတီရိုက်စတုံးတော့မလားစတုံးတော့မယ်ဆိုရင်စတီရိုက်ယူစ်ကရှော့တန်းလားလောင်းတန်းလားစဉ်းစားမယ်တကယ်လို့စတီရိုက်ယူစ်ကရှော့တန်းမယ်ဆိုလို့ရှင်ရင်တော့အရင်ဖရက်ချာရှိဘူးသလားစဉ်းစားမယ်အရင်ဖရက်ချာမရှိဘူးဆိုလို့ရှင်ရင်တော့သူ့ကိုထရီးတ်မန့်မပေးဘူးအရင်ဖရက်ချာရှိခဲ့ဘူးတဲ့ဆိုလို့ရှင်ရင်တော့လ
ယောက်ျားအသက်50အောက်ဖြစ်တဲ့ဆိုလို့ရှင်အရင်ဖရက်ချာရစ်ရှိဘူးသလားအရင်ဖရက်ချာရစ်ရှိဘူးတယ်ဆိုလို့ရှင်ရင်တော့ကျမတို့ကထရီးမန့်ဘက်ကိုပိုစဉ်းစားမယ်ဖရက်ချာရစ်မရှိဘူးဆိုလို့ရှင်ရင်တော့ထရီးတ်မန့်ကိုမစဉ်းစားဘူးအဲ့ဒီဖရက်ချာရစ်ရှိဘူးတဲ့လူတွေထဲမှာကျမတို့ကချိန်ဘယ်ရင်းဝူမန်လားချိန်ဘယ်ရင်းဝူမန်မဟုတ်ဘူးဒါမှမဟုတ်ယောက်ျားလားပေါ့မှာပြန်ခွဲတယ
tomorrow treat လုပ်ဖို့ consensus မရှိဘူးပေါ့เนาะတကယ်လို့ chain berry age လည်းမဟုတ်ဘူးယောက်ျားဖြစ်တယ်တော့သူမဟုတ်ယောက်ျားဖြစ်တယ်ဆိုလို့ရှိရင်เนาะ duration ကိုပြန်ကြည့်မယ် duration က3လအထက်လားဒါမှမဟုတ်လို့ရှိရင်duration က1 to 3 months dose ကလည်း5 mg ထက်ကျော်သလားအဲ့ဒီအချက်တွေရှိရင် treat လုပ်မယ်မရှိရင် treat မလုပ်ဘူးလို့ဆိုထားပါတယ်ဆိုတဲ့အခါကျတော့ကျမတို့ key messages အနေနဲ့ကျမရဲ့ last slide ပါရှင် key messages အနေနဲ့ဆိုလို့ရှိရင် steroid induced osteoporosis ကတော်တော်လေး common ဖြစ်ပါတယ် risk ကစေးစပြီးတော့3လနဲ့6လမှာဆိုလို့ရှိရင်အများဆုံးဖြစ်ပါတယ် even in the low doses မှာတော့မှ risk ကရှိတယ်လို့ဆိုပါrisk factor တွေဖြစ်တဲ့အရင် previous fracture ရှိခဲ့တဲ့လူတွေအသက်ကြီးတဲ့လူတွေ post menopausal ဖြစ်တဲ့လူတွေ dose duration တွေ BMI နည်းလို့ရင် BMD နည်းနေတဲ့လူတွေပြီးတဲ့ခါကျ underlying condition တွေပေါ်မှာမူတည်ပြီးတော့လဲ osteoporosis ကrisk ကပိုများနိုင်ပါတယ် post menopausal woman အနေနဲ့ဒီအသက်50အထက်ယောက်ျားတွေဆိုလို့ရှိရင်ကျမတို့က treatment ပေးဖို့အတွက်ကို low threshold ထားပါတယ် individualize တကယ်လို့ဒီလိုမျိုး post menopausal woman မဟုတ်ဘူး pre menopausal ပဲဖြစ်တဲ့ young woman တွေမှာဆိုလို့ရှိရင်တော့ individualize decision ပြန်လုပ်ရမှာဖြစ်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်Zifam, caring for well-being.